အားလုံးမင်္ဂလာပါ Top Trader မြန်မာ Channel မှာကြိုဆိုပါရစေ။ကျွန်မနာမည်ကတော့ Rain ပါ။အခုဒီဗီဒီယိုမှာတင်ပြပေးမှာကတော့ Broker အတစ်တစ်ခုဖြစ်တဲ့ Binomo ကိုမိတ်ဆက်ပေးပြီးတော့ Demo Account နဲ့ Order နှစ်ခုကို Trade ပြပြီးတော့ဘာဖြစ်လို့ Order ဝင်ရတယ်လဲဆိုတာကို Graph ကိုစမ်းစစ်ပေးပြီးတော့တေချာရှင်းပြပေးမှာဖြစ်ပါတယ်။ဗီဒီယိုအသစ်တွေကိုစောင့်မျှော်အားပေးနေကြတဲ့ပရိသတ်များမိတ်ဆွေများအားလုံးကိုအတူပဲကျေးဇူးတင်ပါတယ်။ကျွန်မအနေနဲ့က part time trader အချိန်ပိုင်း trader တာဖြစ်တဲ့အတွက်တခြားအလုပ်အများတဲ့ခါကျတော့ဒီဗီဒီယိုသစ်တွေကိုတင်ဖို့အာရုံမစိုက်နိုင်တဲ့အတွက်ကြောင့်မတင်ဖြစ်တာဖြစ်ပါတယ်။နောက်တစ်ခုကတော့ပြီးခဲ့တဲ့ဗီဒီယိုတွေအားလုံးကို trader များအနေနဲ့အသေးချာလေ့လာထားစေချင်တာလည်းဖြစ်ပါတယ်။အခုပြပေးမယ့်နည်းကတော့နည်းနည်း advance ဖြစ်တယ်ပေါ့နော်။ပြီးတော့ indicator မပါဘဲနဲ့plain graph နဲ့ price action ကိုဒါကြည့်ပြီးတော့ trade မှာဖြစ်ပါတယ်အခုအနေနဲ့ trend ကိုကြည့်ဖို့ SMA 5 moving average 5တခုတာထည့်ပြီးတော့ trade မှာဖြစ်ပါတယ် SMA 5ကတော့တမနစ် graph နဲ့အတင်းတော်ဆုံးဖြစ်ပါတယ်တတိပြုရန်ဤဗီဒီယိုသည်ယင်းမျက်နှာမှုအတွက်အကြံဉာဏ်မဟုတ်ပါလူတဦးတယောက်ရဲ့ယင်းမျက်နှာမှုရှာလာဟာထိုသူတဦးချင်းရဲ့ကိုယ်ပိုင်အတွေ့အကြုံနဲ့လေ့လာသင်ယူမှုအပေါ်မှာမူတည်ပါတယ်အခု Binomo account တက်ကို login ဝင်ရောက်လို့နေပါပြီ။ဒီ video ရဲ့ description အောက်မှာ Binomo မှာ account ဖွင့်ဖို့ register လုပ်ဖို့ link ပေးထားပါတယ်။ဒီ link ကိုနှိပ်ပြီးတော့မှ Binomo မှာ account ဖွင့်နိုင်ပါတယ်။ဟုတ်ပြီ။ဘာဖြစ်လို့ Binomo ကိုမိတ်ဆက်ပေးရတာလဲ IQ option ကမကောင်းတော့ဘူးလားဆိုရင်မဟုတ်ပါဘူး။ Binomo broker ကို backup broker တစ်ခုအနေနဲ့ပေါ့နော်။အသုံးပြုစေချင်လို့ပဲဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အခု IQ option မှာမြန်မာပြည်ကလူတွေအတွက်ကြုံရမယ့်ပြဿနာကတော့ visa prepaid ကတ်နဲ့ငွေသွင်းလို့မရတာပါပဲ။ဘာဖြစ်လို့မရလဲဆိုတော့သူတို့နဲ့ချိတ်ထားတဲ့ visa ပေါ့နော်။ visa service provider company လို့ခေါ်တယ်။တပွားအဲ့ဒီ service provider company တွေကvisa ကတ်နဲ့ပေးတဲ့ခါကျရင်ဒီ IQ နဲ့ချိတ်ဆက်ပေးတဲ့ system ပေါ့နော်။ဒီ company တွေကမြန်မာပြည်ကတ်ကိုလက်မခံတာပေါ့နော်။ပါပလိုလက်မခံတာလေစားဒါကတော့တို့ရဲ့အစီကန်းနေမှာပေါ့နော်ဒါကတော့ company တစ်ခုနဲ့တစ်ခုမတူပါတော့အဲ့ဒီ service provider တွေကဘယ်ကတည်းကနေပြောမှဘယ် service provider အသုံးပြုတယ်လဲဆိုတာလဲကိုကမပြောနိုင်ဘူးပေါ့နော်ဒါဆို service providers တွေကအများကြီးပဲပေါ့နော်အာဆိုတော့အရင်တော့ IQ option မှာဆိုလို့ရှိရင်အာကတ်နဲ့ပေးဖို့အာတို့ကနှစ်ခုနှစ်ရတာရှိရပေါ့နော်အရင်တော့တစ်ခုကိုနှိပ်တယ်ဆိုလို့ရှိရင်အာရတယ်ပေါ့နော်အခုကတစ်ခုကိုဖြုတ်ပစ်လိုက်တယ်နောက်တစ်ခုကမရတော့ပါဘောเนาะအာ credit card နဲ့တော့မပြောတတ်ဘောเนาะကျွန်မအနေနဲ့ credit card မြန်မာပြည် credit card မရှိတဲ့အတွက်ကြောင့်အာ debit card တောင်မဟုတ် prepaid card နဲ့ပဲသုံးနေဘောเนาะအာဆိုတော့ဒီပြဿနာကိုဖြေရှင်းဖို့အတွက်အာဒီ IQ option နဲ့စင်တူဘောเนาะတခြား broker ကိုကျွန်မစူးစမ်းပြီးရှာကြည့်ပြီးတော့စမ်းကြည့်တယ်ဘောเนาะဆိုတော့ဒီ Binomo တွေ့ပြီးတော့မှ prepaid card နဲ့ပေးလို့ရတယ်ကျွန်မစမ်းပြီးဖြစ်ပါပြီငွေသွင်းချင်တယ်ဆိုရင် deposit ဆိုတဲ့နေရာကိုနှိပ်ပြီးတော့မှ visa ကိုနှိပ်လိုက်ပါကိုယ့်ရဲ့ကတ်က visa ဖြစ်တယ်ဆိုရင်ပေါ့နော် master card ဆိုရင်လည်း master card မှာနှိပ်လို့ရတယ် JCB ဆိုရင်လည်း JCB နှိပ်လို့ရတယ်အနည်းဆုံး10ဒေါ်လာသွင်းလို့ရပါတယ်ငွေသွင်းတဲ့ခါကျရင်တစ်ခါမရရင်နောက်တစ်ခါနောက်ခါထပ်စူးစမ်းကြည့်ပါဒီ broker ကလည်းသူတို့နဲ့ချိတ်ဆက်ထားတဲ့ service providers ကအဲနှစ်ခုသုံးခုလောက်ရှိတယ်ပေါ့နော်အဲထက်မှတစ်ခုကမရဘူးပေါ့เนาะကျွန်မစမ်းပြီးပါပြီကျက်နှစ်ခုတော့ရပါတယ်ဟုတ်ပြီငွေထုတ်ဖို့ကြတော့ဟောโอเค trade လို့ရသွားပြီဘယ်လိုလုပ်ရမလဲ online trader အားလုံးဟာပေါ့เนาะအာ paper လိုမျိုး online banking ကိုစီရှိရပါမယ်အဲ့ဒီကနေပြီးတော့မှကိုအမျက်ရတဲ့ပတ်စံကိုအဲ့ထဲကိုလွှဲပြီးမှအဲ့ဒီအာ online banking ကနေပြီးမှတဆင့်ကိုရဲ့ကတ်ထဲဒါမှမဟုတ်ရင် bank account တွေကိုထပ်လွှဲခိုင်းရပါတယ်ဒီ online banking ကအများကြီးရှိပါတယ်အသုံးများတာကတော့ web money ဒါမှမဟုတ် secret ပဲဖြစ်ပါတယ်ဒီအခု broker မှာတော့ secret မရှိပါတော့ဒီမှာ web money ရှိတယ်တခြားဟာလည်းရှိရပါတော့အာမြန်မာ video တွက်ကတော့လောလောဆယ်မှာ secret register လုပ်လို့မရပါဘူးအာ root ပြောင်းသွားလို့ဖြစ်ပါတယ်အရင်တော့ရအခုများတော့ပေါ့နော်အာ web money ကအခုရပါတယ်ကျွန်မစမ်းပြီးပါပြီအာအသေးစိတ်ဘယ်လို register လုပ်ရလဲဆိုတော့ကျွန်မမပြောပြတော့ပါဘူး online မှာအများကြီးရှိပါတယ် how to create web money accountဆိုပြီးတော့ရှာပြီးတော့မှအသေးချာလေး queue site ပြီးတော့မှ register လုပ်လို့ရပါတယ်ဒီ WMZ account လို့ခေါ်တယ်ပေါ့နော်အာသူကတော့နည်းနည်း strict ဖြစ်တယ်
အားလုံးဟာဒါစီးပွားရေးဖြစ်ပါတယ်ဒါလည်းအလကားလုံးနေရာမဟုတ်ပါဘူးဆိုတော့ဒီ register လုပ်တဲ့ခါကျရင်ကိုယ့်ရဲ့နာမည်အရင် passport တရားအတိုင်းပဲဖျက်ရမယ်အားလုံး information အမှန်ကန်ပဲဖျက်ရမယ်ပြီးတော့သူတို့ account verification လုပ်ရပါမယ် verification ဆိုတော့ကိုယ့်ရဲ့ password ကိုပြရတယ်ဒါကိုတကယ်အမှန်တကယ်ဖြစ်ကြောင်းပေါ့နော်ပြီးတော့ phone number အစ်စ်တဲ့ဖျက်ရမယ်ပြီးတော့နေရာလိပ်စာပြရတယ်ပေါ့နော်ကိုဒီနိုင်ငံမှာတကယ်နေရဥမာကိုထိုင်းမှာနေရဆိုလို့ရှိရင်ပေကိုတခုခုပြရတယ်ပေါ့နော်အင်တာနက်ပေကိုဖြစ်ဖြစ်ဖုန်းပေဖြစ်ပြရတယ်မြန်မာပြည်ကပြည်သူတွေအနေနဲ့ပေါ့နော်ဒီအနေနဲ့လိပ်စာပြဖို့ကတော့ bank statement ပြလို့ရတယ်ပေါ့နော်ဟုတ်ပြီဒီ online banking အနေပြီးငွေသွင်းလို့မရဘူးလားဆိုရပါတယ်အဲဒါပေမဲ့ exchange rate နဲ့နှခါနာမှာပေါ့နော်ဒါဆိုရင်ဒီ online banking ထဲကိုကိုကလည်း visa ဒါမှမဟုတ် mastercard နဲ့ပဲငွေသွင်းရတာပဲလေဆိုတော့ဒီ deposit လုပ်ဖို့ကတော့ကိုက visa card နဲ့ရ master card နဲ့ရတယ်ဆိုတော့ဒါခါလေးပဲအဲ့ဒါပဲတွင်းလိုက်ပေါ့နော်နောက်တစ်ခုကြတော့ငွေထုတ်တဲ့ခါကျရင်ဟုတ်ပြီကိုကတော့ရတဲ့အမြတ်ပေါ့နော်ကိုပတ်ဆက်အများကြီးများတော့ပေါ့လေဒါပေမဲ့ပတ်ဆက်နေဓမာတွေအတွက်ကြတော့ဒီတခါထုတ်ဖို့ပေါ့နော်ဒီ bank က transaction လုပ်ဖို့ကြာမှာဖြစ်တဲ့အတွက်ကြောင့်ပတ်ဆက်9ဒေါ်လာ1000 2000လောက်ပြေသွားမှာပဲထုတ်လို့ကောင်းတယ်ပေါ့နော်ဒါတခုတော့ပြောချက်ပါတယ်ဒါကြောင့်ဒီချက်ချင်း trade လုပ်ချက်ချင်းရမယ်ပြီးတော့ငါပတ်စံထုတ်မယ်အဲ့လိုမျိုးတော့စိတ်ကိုဟိုမဖြစ်စေချင်ဘူးပေါ့နော်စိတ်ထဲတော့ပြင်ဆင်ထားပါဒါကစီးပွားတစ်ခုဖြစ်တဲ့အချိန်ပေးရမှာဖြစ်ပါတယ်ပတ်စံစုထားတယ်လို့ပဲပေါ့နော်ဥမာကိုကโอเคပတ်စံအနေနဲ့ trade သွားရဆိုလို့ရှင်ဒီစုစုထားပြီးတော့မှတော့1000 2000ပြည့်တဲ့ခါကျတော့မှဒီဝက်မန်နီယာနေပြီးတော့မှဖြစ်ဖြစ်ပေါ့နော်ဒီ online banking နေပြီးဖြစ်ကိုယ့် account တွေကိုလွှဲခိုင်းလိုက်ပေါ့နော်အဲ့လိုမျိုးဆိုရင်တော့တခါလွှဲရတယ်တော်တော်နည်းနည်းကြာတယ်ပေါ့နော် bank account ကိုအလုံးစုံ3-4ရက်တာမဟုတ်ရင်တစ်ပတ်လောက်ကြာရင်ကြာမယ်ပေါ့နော်ဟုတ်ကဲ့ပါအခုအလုပ်လုပ်ဖို့ trading ကိုပြန်ရောက်ပါပြီ account ထဲမှာ graph ကဖျောင်းတိုင် graph ဖြစ်ရပါမယ်ဒီနေရာမှာ graph ပုံစံရွှေ့လို့ရပါတယ်イチモクインディケーターလည်းသုံးလို့ရပါတယ်ဒီမှာအခုသုံးမှာကတော့ SMA 5ဖြစ်ပါတယ် Simple Moving Average ဖြစ်ပါတယ်ပြထားတဲ့အတိုင်းရွှေ့လိုက်ပါ Trade တက်သွားပြီး Graph ကြီးတက်သွားပြီးဆိုရင်ကြိုက်တဲ့ Program မှာ Trade လို့ရပါတယ်broker တကူနဲ့တကူ platform နဲ့ပြီးတဲ့အမြတ်ရှာခိုင်နှုန်းပဲกว่ามาဖြစ်ပါတယ်။ကားမောင်းတက်တယ်လို့ပဲပေါ့နော်။ကြိုက်တဲ့ကားတက်မောင်းလို့ရပါတယ်။ Wood Trader နေ့ကတော့ Sunday July 26ရက်နေ့ဖြစ်တဲ့အတွက်ကြောင့်ကမ္ဘာစီးကွက်ပိတ်ထားတာဖြစ်ပါတယ်။ဈေးဟာ OTC over the counter graph ဖြစ်ပါတယ်။ OTC ကတော့ broker နဲ့ပဲဆိုင်ပါတယ်။စနေနေ့တွေမှာတက်ဆိုင်ရာ broker ပေးတဲ့ graph arrangement ပဲဖြစ်ပါတယ်အခုစာ trade ပို့ graph ကို analyze လုပ်ပါမယ် euro canadian graph ကိုရွှေ့ထားတာဖြစ်ပါတယ် tuesday မှာဒီ horizontal line နဲ့ trend line ကိုယူလို့ရပါတယ်ကြိုက်တဲ့အရာရွှေ့ပြီး apply လုပ်လိုက်ပါဒီ euro canadian graph မှာကြတော့ graph က sideway သွားနေရပါတော့ sideway ပြီးမဲ့ channel လိုမျိုးသွားနေရဲ့အဲ့ဒီမှာမှာ support and resistance line ကိုပေးတယ်ပေါ့နော်ဆိုတော့ဒီ trend line နဲ့အခု resistance line ပေးတယ် support line ပေးတယ်အဲဒီလိုမျိုးကဒါ channel လိုမျိုးသွားနေရပေါ့နော်ဒါကဒီနေရာမှာ sideway sideway နေပြီးတော့မှဒီ price ပေါ့နော် price က break ပြီးတော့မှအပေါ်တက်သွားတယ်ပေါ့နော်ပြီးတော့ဒီတက်ဆိုင်ရာ support and resistance line ပေါ့နော်ဒီ graph pattern ကိုမြင်ပူးတဲ့လူဆိုလို့ရှိရင်တော့ဒီ triangle pattern နဲ့တွေ့ပါလိမ့်မယ်ဒီလိုမျိုးပဲ support and resistance line ပေးရတာပေါ့နော်ဆိုတော့အခု triangle ပုံစံနဲ့ပေးတယ်ပေါ့နော် graph ရဲ့တဘောတဘာဝကဒီ level တစ်ခုကနေကျော်ပြီးလို့ရှိရင်နောက်တစ် level သွားဖို့ test လုပ်တယ်ပေါ့နော် test လုပ်ပြီးတော့ကျော်တယ်ဆိုရင်ဆက်သွားတယ်ပြီးတော့ support တမဟုတ်resistant နေရာကို
ထပ်ပြီးတော့သွားပြီးတော့ test မှာပဲအများအားသူအလုပ်ဝယ်ဖြစ်နေမှာပဲပြီးတော့သူအဲ့နေရာမှာခဏနားနေနားမယ်ပြီးရင်ဆက်သွားမယ်အပေါ်တက်မလားအောက်ဆဲမလားခဏနားမလားဒါပါပဲအဲ gravity cycle ကဈေးရဲ့ cycle ပေါ့နော်ဒီလိုမျိုးပဲဖြစ်ပါတယ်အခုကတော့ဒါ advance ပေါ့နော် advance ဆိုတော့အားလုံး integrated ပေါင်းပြီးတော့မှသုံးမှဖြစ်ပါတယ်โอเคအခုကတော့ဒီ line နဲ့အကောင်လုံးပေးပြီးဖြစ်ပါပြီဒီ resistant တောင်လိုမျိုးပေါ့နော်ဖြစ်နေတဲ့ over net ဒီဘက်ပေါ့နော်အဲ align နဲ့ဖြစ်နေတဲ့ level ကိုအကောင်လုံးပေးထားတယ်ပေါ့နော်အခု price ကတော့ဒီ resistant line မှာပေါ့နော်ဒီ line မှာ test လုပ်နေတယ်ပေါ့နော် test လုပ်နေဆိုဒီမှာခဏဆောင်းမယ်ပေါ့တဘောကသူ out sell မလားအပေါ်တက်မလားပေါ့နော်တကယ်ရွေးအပေါ်တက်မယ်ဆိုလို့ရှိရင်လည်းအဲဒီအပေါ်ရဲ့ resistance line ကိုလာ test လုပ်မယ်ပေါ့နော်ဆိုတော့ okay SMA 5ဘယ်လိုသုံးမလဲ SMA 5ကအဝါရောင် line ဒီ candle လေးတွေကဈေးတွေပေါ့နော် price လေးတွေပေါ့ဒီ candle လေးတွေက SMA 5ရဲ့အောက်ကိုရောက်နေဆိုရင်down trend ပေါ့နော်ဒါပေမဲ့ဒါတွေက thumbnail graph ဆိုတော့ trend တွေအသေးတွေပေါ့နော် down trend ကိုလာနေတယ်ပေါ့အကယ်၍ဖျောင်းနိုင်ကဒီ SMA 5ရဲ့အဝိုင်းအောင်လိုင်းရဲ့အပေါ်ရောက်နေရေဆိုလို့ရှိရင် up trend ပေါ့နော်တဘောကဈေးတက်မယ်ဆိုတဲ့တဘောပေါ့နော် down trend ဆိုဈေးကျမယ်ဆိုတဲ့တဘောဆိုတော့ဒီ SMA 5နဲ့ trade မယ်ဆိုလို့ရှိရင်ဘယ်လိုယူလဲဆိုရင်ဒီ support တမမဟုတ် resistance ကိုယူတယ်ပေါ့နော်ဆိုတော့အခုတဘောတရားကဒီလက်ရှိပေါ့နော်ဈေးရပဲရောက်နေလဲဆိုလို့ရှိရင်ဒီSME အပေါ်ရောက်နေတယ် SME အပေါ်ရောက်နေဆိုတော့ဘောကအပေါ်တက်မယ်ပေါ့နော်ဒါပေမဲ့အခုလောလောဆယ်ဒီ resistance line မှာလာပြီးတော့မှ test လုပ်တယ်ဟုတ်ပြီအခုဒီ level ကိုနည်းနည်းကြော်နေပြီနည်းနည်းကြော်နေပြီဆိုတော့ခဏလေးစောင့်မယ်ပေါ့နော်โอเคအခုက order ဝင်လိုက်တာကတော့ဒီနံပါတ်1ဝင်လိုက်တယ်ပေါ့နော်နံပါတ်ဟုတ်တာလေသူကSMA အပေါ်လည်းရောက်တယ်ပြီးတော့ဒီအနီရောင်တတုံးကိုကြီးလိုက်ပါပေါ့နော်အနီရောင်တတုံးကအမီးလေးနဲ့တက်သွားတယ်ပေါ့နော်တဘောခုံတက်မဲ့တဘောပေါ့နော်ဆိုတော့အားယူရတဲ့တဘောပေါ့ပြီးတော့ဒီနေရာလေးကဒီခန္ဓာလေးတွေတွေ့တယ်မလားခန္ဓာလေးမညီမညာလေးဖြစ်နေတယ်အဲ့ဒီအနီရောင်အစိမ်းရောင်ပေါ့နော်အမီးလေးတွေနဲ့ရှင်နေအဲ့နေရာအဲ့လိုမျိုးဟာsupport မှာမဟုတ် resistant ပဲအဲ့လိုမျိုးဟာလေးတွေကထပ်ပြီးတော့မှ graph ကအပေါ်ဆဲမလားအောက်ဆဲမလားဆိုထပ်ပြီးတော့တွန်းတက်မဲ့ဟာပေါ့နော်ဆိုတော့အခု trade order ဝင်လိုက်တာကတော့ဒီဝယ်လိုက်တယ်ပေါ့နော်မဆို graph ဒီ level ကိုကျော်သွားဖြစ်တဲ့အတွက်ကြောင့်နောက်တစ် level သွားဖို့ဝယ်လိုက်တယ်ပေါ့နော်တကယ်တမ်းတော့ graph ကတော့ပေါ့နော်ဒီ trade တဲ့အခါကျရင်ပေါ့နော်grab ကို analyze လောက်တာကိုပို့ပြီးတော့ဦးစားပေးရမှာပေါ့နော်ပိုက်ဆံကိုဦးစားပေးရမှာမဟုတ်ပါဘူးအခုကျွန်မ demo account နဲ့ trade တာဖြစ်တဲ့အတွက်ကြောင့်ကျွန်မဒီ money management တွေမှာပါအောင်ပေါ့နော်ဒီတိုင်းပဲတစ်ထောင်နဲ့ပဲလုပ်ပလိုက်တယ်အဓိက grab ကိုဦးစားပေးပြီးတော့ analyze လုပ်တယ်ပေါ့နော်ဆိုတော့ grab တွေကဒီလိုမျိုးကြည့်တတ်နေဆိုလို့ရှိရင်တော့ပျော်စရာတစ်ခုပါပဲဘယ်လိုမျိုးတချို့တွေကြောင့်မကြိုက်ပါတော့ graph ကြည့်ရတာမကြိုက်ဆိုတော့မ trade ပါနဲ့မတင်နဲ့မတင်တော့ပါတော့မဟုတ်ဆိုရင်ဒါ trading ကဒါနေနဲ့ပဲကိုကအတွေ့အကြုံရင်ဆိုင်နေရမှာပဲ graph တင်နေပဲကိုကကြည့်ပြီးတော့ trade ရမှာဖြစ်ပါတယ်မကြိုက်ဘူးမ okay ဆိုတော့ဒါအတင်းအတွက်မဟုတ်ပါဘူးဟုတ်ပါပြီဒီ order ရသွားပါတယ်ခုနကကျွန်မပြောတဲ့အတိုင်းပဲဒီgraph ရဲ့အနေထားပေါ့နော်โอเคသူ rest လုပ်နေရလားအဲ့လိုမျိုး candle မညီမညာနဲ့ပေါ့နော်ပွားနေဆိုတော့တတိထားပါမယ်သူဒီညမှာအဲခဏနားမယ်ပေါ့နော်ဆိုတော့သူဘယ်ကိုသွားမလဲဆိုတဲ့ဟာကိုခဏစောင့်ကြည့်ရမှာဖြစ်ပါတယ်ပြီးတော့သူ level ကိုပြိတ်သွားပြီဆိုတော့ရှင်တော့ဟာโอเคအဲ့ဒီ level အတိုင်းပဲပြိတ်သွားတဲ့ level အနေပြီးတော့ထပ်သွားတာပေါ့နော်ဟုတ်ပါပြီခုနကတော့မနက်ပိုင်း trade တာဖြစ်ပါတယ်ပြီးတော့ကျွန်မခဏနားပြီးတော့မှညနေပိုင်းအခုညနေပိုင်း
9 နာရီ ကျော် ပေါ့ နော် အခု ဒါ ပြန် ဝင် လာ တာ ဖြစ် ပါ တယ် ဒီ လို ပဲ graph ကို analyze လုပ် ရ တာ ပေါ့ နော် ရွှေ ရ တာ ပေါ့ အခု 800 နဲ့ ပဲ trade လုပ် မယ် ပေါ့ နော် အခု တော့ ဒီ euro canadian ကို ပြန် ပြီး analyze လုပ် ပါ မယ် ပြန် ရောက် လာ ပါ ပြီ euro canadian ပဲ ကိုကတော့သူဟိုဟာ resistance line ပေးပါတယ်ဒီမှာဒီနားလေးကတောင်းလေးလို့ဖြစ်နေပါတော့ဆိုတော့ဒါ resistance line အပေါ်ဆိုရင် resistance အောက်ဆိုရင် support ဒါလေး resistance line ထပ်ပြီးတယ်ကန်တော့ကတော့ဒီ SMA ရဲ့အပေါ်ရောက်နေပါတော့ဆိုတော့ဒီဟိုက ပုံစံနဲ့တူတယ်ဒီလိုပဲအခုကရော့ကတော့နည်းနည်းတောင်းတွေများတယ်ပေါ့နော်ဒါပေမဲ့ထရိတ်လို့တော့ရပါတယ်အရင်ကြီးတော့မစိုးသေးပါဘူးအကဲစပော့အန်ရက်စစ်တန့်မြင်သားတယ်ဆိုရင်တော့ဒါအရင်ကြီးမစိုးပေါ့နော်ဘယ်လိုမှမမြင်သားဘူးရှုပ်ရှက်ခန့်နေရတယ်ဆိုရင်တော့မထရိတ်ပါနေတော့ထက်ဆောင်ပါဆောင်းနိုင်မှာပဲတော့ကကြပါတယ်ဒီအလောက်ကဆောင်းရတဲ့အလောက်ပါပဲ graph pattern မှာ triangle pattern ပေးတယ်ဒီ trend line အဆောင်လေးကလည်းအဟ support line ပေါ့နော် okay သူကတဘောက okay အဲ့ဒီနေရာလေးကိုလာပြီး test လုပ်နေတယ်ဒီ resistance လေးကိုသူကလာပြီး test လုပ်နေတယ် okay သူဒီ level ကိုကျော်တယ်ဆိုတော့ဒီအပေါ်ရောက်လာမယ်ပေါ့နော် မနက်ကပုံစံနဲ့တူတူပဲ Okay, cool. Long as you reject, no more. No chance. Oh, I'm mega shame. I'm mega shame. That's why I'm not. Why that's why. Oh, I'm mega shame. That the now level that cool. That's why. အမီးရှိနေဆိုတော့ rejection reject လောက်တဲ့ပုံပေါ့နော်အဲ့ဒီ level ကို reject သူလောက်တဲ့ပုံပဲဒီ level ပေါ့နော်ဒီ level ကိုသူ reject လောက်တယ် reject လောက်တဲ့တော့စန့်ကျင်နေပေါ့နော်ဒီ level ကိုသူကလာထိပြီးတော့မှအမီးရှိနေသူပြတယ်ဆိုတော့အဲ့ဒါသူစန့်ကျင်နေလို့ခေါ်ပါတယ်တဘောကသူစက်မတက်ခြင်းဘူးပေါ့နော်သူ reverse ပြန်လောက်မဲ့တဲ့ပုံပေါ့နော် ဒီအခုတော့နည်းနည်းဆင်းလာပြီဒီနေရာလေးကလည်း channel လေးလို့ဖြစ်နေပါတော့ဆိုတော့တော့သူကဒီလိုမျိုးဒီ support resistant area က channel လို့ဖြစ်နေတယ်ဆိုရင်သူလဲအဲ့ channel ထဲမှာပဲကစားသွားဖို့ရှိရပါတော့နော် တက်ပြီးတော့မှာအပေါ်ကနေရီဂျက်လုပ်ပြီးတော့မှာပြန်ဆင်းလာတယ်ဆင်းလာပြီးတော့ဒီလိုင်းကိုသူလာပြီးတော့တက်ဆက်လုပ်တယ်โอเคသူရီဂျက်ပြန်လုပ်တယ်ဒီ support line သူရီဂျက်ပြန်လုပ်တယ်ရီဂျက်လုပ်နေတဲ့ပုံပဲဆိုတော့ခဏဆောင်းအောင်မှာဖြစ်ပါတယ် ဒီကတော့ဒီ support and resistance line ကိုအသေးချာကြည့်တတ်ဖို့လိုအပ်ပါတယ်ဒါအရင်ရေးကြည့်ပါတယ်ကျွန်မအရင်ဗီဒီယိုတွေမှာဒီ price action အကြောင်းဒီ support resistance အကြောင်းကိုအသေးချာလေးရှင်းပြထားပြီးသားဖြစ်ပါတယ် rejection ကိုလည်းရှင်းပြထားပြီးသားဖြစ်ပါတယ် okay အခု SMA အောက်ရှောင်းနေပြီ okay ဒီနေရာမှာ test ပြန်လုပ်တယ် တော့ဒီ
ဒီ triangle line ကိုသူ reject လုပ်တယ်ဆိုတော့တက်ဖို့ရှိတယ်ပေါ့နော်ဆိုတော့ဒါကိုဝယ်ဖို့ဝယ်ဖို့စောင့်နေရပေါ့နော်ခုနကကျွန်မပေးထားတဲ့ line ကိုတွေ့ရမှာဒီ line လေးဒီမှာဒီ triangle line ကဒီနေရာကိုသူထက်ရောက်လာထက်ရောက်ပြီးတော့ reject ဒီမှာအမီးရှိနေစမ်းလာပြီးတော့တွန်းပြောမှာအောက်စမ်းလာပြီးတော့မှာအမီးထွက်တယ်ဆိုတော့တဘောကပြန်တက်သွားပါတော့ပြန် reject လုပ်တယ်ပေါ့ဆိုတော့ဒီဟာလေးခဏစောင့်မယ်ခဏစောင့်ပြီးတော့ဝယ်ချင်တယ်ပေါ့နော်ဘာဆိုတော့တဘောသူ reject လုပ်ပြီးသွားတယ်ဒီလည်းပေါ့ဒီဟာကိုသူ reject လုပ်တယ်တက်စလုပ်နေတဘောဒီဟာနည်းနည်းဒါလည်း channel လေးလို့ဖြစ်နေတာဒီမှာဒီနေရာလေးရဲ့ channel ဖြစ်နေတာဒါတော့ line ထပ်ဆွဲလို့ရတယ်ဒီနေရာ line ထပ်ပေးလို့ရတယ် okay ဒီ bro လေးတော့ခိုင်းနေတော့ပဲกราฟก็ซ่ามามาဖြစ်ပါတယ်စိတ်ရှည်တီးခံมาပဲยามาဖြစ်ပါတယ်ဘာဆိုဒီလောက်ကထိုင်ပြီးတော့ပဲ analyze လုပ်ရတယ်ပြီးတော့စောင့်ရတယ်ဒါပါပဲခန္တီပါရမီပေါ့เนาะโอเคကျွန်မ order 1လိုက်ပါတယ်ဝယ်လိုက်တယ်ပေါ့เนาะတဘောကသူတော်တော်လေးတော့တည်ချနေပြီဒီမှာသူနှစ်ချောင်းတော့စောင့်လိုက်တယ်ပေါ့เนาะရေမနီနဲ့ထရိတ်တော့တကယ်ရောမနီမန်နေဂျမန့်နဲ့ထရိတ်မှာဖြစ်ပါတယ်အော်ရာတိုင်းဟာရှာမှာမဟုတ်ပါဘူးကျွန်မပြောလို့ပဲအရင်ဗီဒီယိုမှာပြောလို့ပဲ5 order ဆိုရင်5 order analyze လုပ်ဖို့ကတော်တော်လေးအုံနောက်တော့ပါတယ်အဲ့ဟာလေးကိုစောင့်ဖို့ကတဏ္ဍာန်လောက်ကြာတယ်ပေါ့နော်ဆိုတော့ငါ order မှာ order တိုင်းဟာရမှာမဟုတ်ပါဘူးဒါပေမဲ့ကို craft ကိုတခြားလေးပိုင်နေဆိုရင်တော့အလုံးစုံတော့ကွာ winning ဖက်သွားမယ်ပေါ့နော်ဥမာ3 order ရတယ်နဲ့ order မရအောင်ဆိုလည်းကိုအမျက်ရနေပြီ4 order ရတယ်တ order မရအောင်ဆိုလည်းအမျက်ရနေပြီ5 order လုံးရတယ်ဆိုတော့ဒါတော့ကံကောင်းတဲ့နေပေါ့နော်ရှာသွားပါပြီဒီ order ရသွားပြီပေါ့နော် recap တင်ကျွန်မပြောရတဲ့အတိုင်းပါပဲများများလေးကျင့်ပါများpractice makes men perfect ပေါ့နော်ကျမလည်းအရှုံးပေါင်းများစွာရင်ဆိုင်ပြီးတော့မှပဲ grab ကိုတေချာကြီးတက်သွားတာဖြစ်ပါတယ် dare to fail dare to success ပေါ့နော်ဒီအလုပ်ကစွန့်စားရတဲ့သူတွေအတွက်အလုပ်ဖြစ်ပါတယ်မစွန့်စားရတဲ့သူတွေမတင်လျော်ပါဘူးဘယ်ဟာမှတေချာရရတယ်ဆိုတာမရှိပေမဲ့ကျမတို့ကဖြစ်နိုင်ခြေအများဆုံးကနေပြီးတော့မှစူးစမ်းသွားတာဖြစ်ပါတယ် okay ဒီအခုဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဒီအဆုံးအထိအပေးလာခဲ့ကြတယ်စိတ်ရှည်သီးခံစွာလေ့လာသင်ယူလာခဲ့ကြတယ် trader တက်များ trader professional trader များမိတ်ဆွေများပရိသတ်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဒီ content ကိုချိန်နဲ့တက်တယ်ဆိုရင် like and share လုပ်ပြီးပါ subscribe မလိုရသေးဘူးဆိုရင် subscribe လုပ်သွားကြပါအောင်လို့ပြောချင်ပါတယ်ဒီ Binomo ကိုစမ်းပြီး trade ချစ်ချင်တယ်ဆိုလို့ရှိရင်ဒီ description အောက်မှာ link ပေးထားပါတယ်အဲ့ link ကိုနှိပ်လိုက်ပြီးတော့မှ register လုပ်နိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ထပ်ပြီးတော့နောက်ဗီဒီယိုမှာတွေ့ကြမယ်